မြန်မာနိုင်ငံကို၃ရက်ကြာခရီးရောက်နေတဲ့အမေရိကန်လက်ထောက်နိုင်ငံသားရေးဝန်ကြီးထွန်မယ်လီနော့ဖစကီကမြန်မာနိုင်ငံမှာမိသင်းနေထိုင်ကြသူတွေအကြားလူမျိုးဘာသာအသားအရောင်မခွဲခြားပဲအပြန်အလှန်နားလည်သိခံမှုနဲ့ဤပညာတိုးတက်ဆန်းသပ်မှုတွေနဲ့အတူဒီမိုကရေစီလမ်းကြောင်းပေါ်ရှောက်လန်းနိုင်မဲ့ခေတ်သစ်ကိုထူထောင်ကြဖို့တိုက်တွန်းလိုက်ပါတယ် So I think one of our questions for you today is about the national identity ofဒီမိုကရေစီလူ့ခွင့်ရေးနဲ့အလုသမာရေးရာအမေရိကန်လက်ထောက်နိုင်ငံသားရေးဝန်ကြီးထွန်မယ်လီနော့ဖစကီနဲ့အမေရိကန်သံအမတ်ကြီးဒရက်မစ်ချဲရိုဟာဒီလူငယ်တွေအရက်ဖက်အသိုင်းအဝိုင်းဘာသာပေါင်းစုံချစ်ကြည်ခေါင်းဆောင်တွေနဲ့ဒီနည်းပညာရှင်တွေနဲ့အတူခေတ်သစ်မြန်မာနိုင်ငံအတွက်မျိုးသားလက္ခဏာအပြန်အလှန်နားလည်သိခံခြင်းနဲ့နည်းပညာဆိုင်ရာအကြောင်းအရာတွေကိုရန်ကုန်မြို့ကဖန်တီးရရုံးခန်းမှာဇန်နဝါရီလ19ရက်နေ့ဒီနေ့ဒီညနေပိုင်းမှာပဲဆွေးနွေးခဲ့ကြတာဖြစ်ပါတယ်လက်ထောက်နိုင်ငံသားရေးဝန်ကြီးမယ်လီနော့ဖစကီဟာဒီဇန်နဝါရီလ18ရက်နေ့ကနေပြီးတော့19ရက်နေ့အထိမြန်မာနိုင်ငံကိုရောက်ရှိနေတာဖြစ်ပြီးတော့တနင်္လာနေ့တုန်းကတော့ဒုတိယနိုင်ငံသားရေးဝန်ကြီးမစ္စတာဘလင်ကန်နဲ့အတူနေပြီးတော့မှမြန်မာဆွေရခေါင်းဆောင်တွေနဲ့လည်းတွေ့ဆုံခဲ့ပါတယ်ဒုတိယနိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ကတော့ဒီလ18ရက်နေ့ဆက်ရှိရနေတွေမှာမြန်မာနိုင်ငံကိုရောက်ရှိခဲ့တာဖြစ်ပြီးရွေးကောက်ပွဲလွန်ကာလဒီမိုကရေစီအသွင်ကူးပြောင်းမှုအခြေအနေတွေကိုလေ့လာခဲ့တာပါသူရဲ့ခီးစင်အတွင်းမှာတော့သမရဦးသိန်းစိဒုတိယတက်မတော်ကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းနဲ့အစိုးရအစစ်မြေအရာရှိတွေနဲ့နေပြည်တော်မှာတွေ့ဆုံခဲ့တယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆာဆူကြည်နဲ့လည်းတွေ့ဆုံခဲ့ပါတယ်